အခုမိုင်ချမ်းက Nonok Garden လို့ခေါ်တယ်ပေါ့နော်ဒီ garden အကြီးတော့ရောက်နေတာပေါ့နော်အဲ့ဒီကိုလာမယ်ဆိုလို့ရှိရင်ဒါကဝင်ပေါက်ပေါ့နော် entrance အဲ့ရောက်ပြီဆိုတာနဲ့ဟိုမှာ ticket counter တွေရှိတယ် ticket counter မှာလည်းအမျိုးအစားမျိုးစုံရှိရပေါ့နော်ဒါ walk in ဝင်တယ်ဟိုမှာ agent နဲ့ ticket fee တွေကကြတော့ဟောဒီမှာ package ကမျိုးစုံရှိရကိုကြိုက်တဲ့ package ကိုယူလို့ရတယ်မိုင်ချမ်းတော့ package 2ရွေးထားတယ် package 2ကဘာပါလဲဆိုလို့ရှိရင်sightseeing bus ပါတယ်ပေါ့နော် bus ပါတယ်ဟုတ်ပုံမှန်ဆိုလို့ရှိရင်ဒါက900ကျပြီမယ်မိုင်ချမ်းတို့က student card နဲ့သွားတဲ့အတွက်ကြောင့်မို့တယောက်ကို400ပဲကျတယ်ပေါ့နော်အဲ့တော့ကျောင်းသားကတ်လေးနဲ့လာလို့ရှိရင်တော့ discount ရမယ်ပေါ့နော်ဟုတ်အခုဒီထဲမှာအများကြီးလေ့လာစရာရှိတယ်ပြောရတဲ့အတွက်သွားလေ့လာကြည့်လိုက်အောင်ပဲနော်Wow, Qatar is being united. Myanmar. That's all elephants. Elephants being united. ဒီမမိုးနဲ့ပေါ့နော်တပေါ်ရဲ့ကျွန်လို့ရှင်သူမဟုတ်ပြရတယ်ပေါ့နော်သူအမဟုတ်ပြလို့ရှင်သူနှစ်မောင်းနဲ့သူယူသွားတယ်ပေါ့နော်။အကျဲတကယ်ချင်းလေးဆိုရင်လည်းဒီလိုနားရောက်ခဲ့တယ်ဆိုဒီမောင်းမဟုတ်ဘူးနော်။ဘယ်ဆင်စမ်းပဲရရပေါ့နော်။ဆင်လေးတွေကိုစီးဖို့အကျဲမြစ်တာရက်ခံချင်ပါတယ်။ဘာလို့သူတို့ရဲ့ body structure ကပေါ့နော်။ဒီအပေါ်မှာလူ weight ကိုတင်နိုင်လောက်တဲ့အထိမတန်ပါဘူးပေါ့နော်။သူရဲ့ပုံမှာပေါ့နော်။အားကြောင့်မလို့သူတို့ကနှစ်မောင်းနဲ့တော့ဆွဲနိုင်ပေမဲ့အပေါ် weight ကတော့မတင်နိုင်ဘူးပေါ့နော်။ဒါဆင်စီးတာမျိုးမလုပ်ပါနဲ့နော်။ Okay ဒါတော့ Dinosaur Museum လို့ခေါ်တယ် Dinosaur အကောင်မျိုးစုံပေါ့နော်အကောင်မျိုးစုံလောက်ထားတကယ်လက်ရာတွေကတကယ်သေးသက်တယ်နော်လက်ပုံကတော့ရိုက်ချင်စရာတွေပဲကဲဒီမှာတော့အမျိုးတွေပေါ့နော်အမျိုးတွေအများကြီးရှိတယ် Dinosaur Museum ဆိုပြီးတော့ဒီကောင်တွေဘယ်လိုရောက်နေလဲမသိဘူးအခုမိုင်ချမ်းကနေရာအကျယ်ကြီးဆိုတော့အကုန်လုံးနှံ့သွားအောင်လို့မှာ back စီတော့မယ်ပေါ့နော် sightseeing bus ဆိုတော့ဒီမှာ bus နဲ့ sightseeing လုပ်ရင်းတက်ပေါ်ရန်လို့ရတဲ့နေရာဆိုပြီးတော့ရက်ပြီးတဲ့အမှာတက်ပုံဆင်းရလို့ရတယ်ပေါ့နော်မိုင်ဆန်းတော့ဒီကားကြောင်ပေါ့နော်ဒါ sightseeing bus နဲ့လည်းတစ်ခါပြီးသွားပြီဒီမှာသူချက်ပေးတယ်30.8ကိုထွက်လို့ရတာပေါ့နော်မထွက်ခင်မှာဒီမှာ museum ရှိရပေါ့နော်အဲ့ဒါကိုချက်တယ်ကြည့်လို့ရပါတယ်ပြီးတော့ဒီဟာကမချဲနေရပေါ့နော်ဒါ personal နေမှာအဲ့တော့အရန်လာတယ်အရန် amazing ကြည့်လို့ကောင်းတယ်သူတို့ရဲ့ artwork တွေပေါ့သူတို့ဒီလုပ်ပြထားပုံကအရန်ရအောင်ဆက်လာဖို့ကောင်းတယ်တစ်ခေါက်တော့အနည်းဆုံးရောက်ထားတယ်ပေါ့နော်ရောက်ပြီးလာကြည့်တယ်ပေါ့အားကြောင့်မလို့ဟိုနေကိုမကျောင်းသားကက်ရှိရပြီးတော့ကျောင်းသားကလေးပြီးတော့ discount ကြည့်ရတာယူထားခဲ့နော်ဒါ